မင်္ဂလာပါခင်ဗျာဘိုးစော channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်အခုဒီဗီဒီယိုမှာကျွန်တော်ပြောပြပေးချင်တာကကျွန်တော်တို့14ရက်တလပိုင်း14ရက်2026ရက်ပြီးရင်ကျွန်တော်တို့15ရက်ပြီးရင်16ရက်ကျွန်တော်ဒီ14ရက်15ရက်16ရက်ဒီ3ရက်အတွင်းမှာလာနိုင်ခြေအလားလာကောင်းတဲ့ဘရိတ်တွေကိုကျွန်တော်ပြောပြပေးမှာဖြစ်တယ်အဲ့ဒီဘရိတ်တွေထဲမှာကျွန်တော်အကြိုက်ဆုံးဘရိတ်တစ်လုံးကိုဆက်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်ကျွန်တော်ဗုဒ္ဓဟူဇာတာပတေတောက်ကြာဒီ3ရက်အတွင်းမှာလာနိုင်တဲ့အားကောင်းတဲ့ဘရိတ်5ခုကိုအရင်ဆုံးပြောပြပေးပါမယ်ဗုဒ္ဓဟူဇာတာပတေတောက်ကြာဒီ3ရက်အတွင်းမှာလာနိုင်တဲ့အားကောင်းတဲ့ဘရိတ်5လုံးကိုကျွန်တော်ရွေးထုတ်ထားတာဖြစ်တယ်3ရက်ဆိုတော့ကျွန်တော်တို့3ရက်ဆိုတော့6ကြိမ်မှာလာနိုင်တဲ့ပရိများဒီ6ချိန်မှာလာနိုင်တဲ့ပရိများကိုကျွန်တော်ပြောပြပေးမယ်ပရိကတော့ကျွန်တော်တို့3ညပရိပြီးရင်3ညပရိ1ပရိ4ပရိ6ပရိ9ပရိဖြစ်ပါတယ်ဒါကတော့ကျွန်တော်ဗုဒ္ဓဟူဇာတာပရိတောက်ကြာဒီ6ချိန်အတွင်းမှာလာနိုင်တဲ့ပရိ5ခုကိုကျွန်တော်ရွေးထုတ်ပေးထားတာဖြစ်ပါတယ်ရွေးထုတ်ပေးထားတာဖြစ်တယ်ဒီထဲမှာကျွန်တော်တို့အဓိကဂရုစိုက်ရမယ်ပရိအဓိကဂရုစိုက်ရမယ်ပရိကိုမပြောပြခင်မှာကျွန်တော်တို့ဒီဗုဒ္ဓဟူနေ့ညနေမှာဆိုရင်ဗုဒ္ဓဟူညနေပိုင်းမှာဆိုရင်ကျွန်တော်ရဲ့မိတ်ဆွေတွေ1ပရိရဲ့6ပရိဒီ1ပရိနဲ့6ပရိကိုဗုဒ္ဓဟူနေ့ညနေပိုင်းမှာထည့်ပြီးတော့ထိုးစေခြင်းပါတယ်ဒါဗုဒ္ဓဟူနေ့ညနေပိုင်းမှာဒီ1ပရိနဲ့6ပရိကိုထိုးစေခြင်းပါတယ်ခင်ဗျာလာနိုင်ပါတယ်လာနိုင်ခြေအလားလာရှိတဲ့အတွက်ကျွန်တော်ရဲ့မိတ်ဆွေတွေကန်ဆက်တယ်ဆိုရင်ရရှိကြမှာပဲဖြစ်ပါတယ်ဗုဒ္ဓဟူနေ့ညနေပိုင်းမှာဆိုရင်ကျွန်တော်ရဲ့မိတ်ဆွေတွေဒီ3ည1ပရိနဲ့6ပရိကိုမမေ့ပါနဲ့ကြိုက်တယ်ဆိုရင်အကြိုက်တူရဆိုရင်ထည့်ပြီးတော့ထိုးနိုင်ပါတယ်3ရက်အတွင်းမှာကျွန်တော်တို့အထူးဂရုစိုက်ရမယ်ပရိ2ခု3ရက်အတွင်းအားကောင်းတဲ့ပရိ2ခုကကျွန်တော်3ရက်အတွင်းမှာအားကောင်းတဲ့ပရိ2ခုကဒီမှာ3ညပရိရဲ့9ပရိရဲ့ဖြစ်ပါတယ်3ရက်အတွင်းမှာဆိုရင်3ညပရိ9ပရိကအားကောင်းပါတယ်3ရက်အတွင်းမှာဆိုရင်အားကောင်းတဲ့ပရိ2ခုက3ညပရိပြီးရင်9ပရိဖြစ်ပါတယ်တေချာလေးမှတ်ထားပေးပါ3ရက်အတွင်းမှာအားကောင်းတဲ့ပရိ2ခုက3ညပရိ9ပရိဖြစ်ပါတယ်3ရက်အတွင်းမှာဒီပရိအနည်းဆုံး2ခုတည်းကတစ်ခုလာမှာဖြစ်ပါတယ်
အခုကျွန်တော်ရဲ့မိတ်ဆွေတို့ကိုကျွန်တော်ပြောပြပေးနေတာကဒီမှာ14ရက်15ရက်16ရက်ဒီဗုဒ္ဓဦးဇာတာပတိတောက်ကြဒီ3ရက်အတွင်းမှာဆိုရင်ဒီ6ချိန်အတွင်းမှာလာနိုင်တဲ့ပရိတ်5ခုကိုကျွန်တော်ရွေးထုတ်လိုက်တယ်ရွေးထုတ်လိုက်တဲ့ပရိတ်5ခုကတော့3ညပရိတ်1ပရိတ်4ပရိတ်6ပရိတ်9ပရိတ်ဖြစ်တယ်ဒီပရိတ်5ခုတည်းမှာကျွန်တော်ဗုဒ္ဓဦးနေ့ညနေပိုင်းဗုဒ္ဓဦးနေ့ညနေခင်းပိုင်းမှာထည့်ပြီးတော့အသုံးပြုသင့်တာက1ပရိတ်ရဲ့6ပရိတ်ရဲ့ဖြစ်ပါတယ်ဒီပရိတ်နှစ်ခုကိုတော့ဗုဒ္ဓဦးနေ့ညနေမှာထည့်ပြီးတော့အသုံးပြုစေချင်ပါတယ်3ရက်အတွင်းမှာအားကောင်းတဲ့ပရိတ်နှစ်ခုကိုကျွန်တော်ရွေးထုတ်လိုက်တဲ့အခါမှာတော့ကျွန်တော်ရထားတဲ့ပရိတ်နှစ်ခုက3ညပရိတ်ရဲ့9ပရိတ်ရဲ့ဖြစ်ပါတယ်3ညပရိတ်9ပရိတ်ဖြစ်ပါတယ်ဒီပရိတ်နှစ်ခုတည်းကမှကျွန်တော်အကြိုက်ဆုံးပို့ပြီးတော့အသုံးပြုစေချင်တဲ့ပရိတ်တစ်လုံးကိုကျွန်တော်ဆက်ပြီးတော့ပြောပြပေးပါမယ်3ရက်အတွင်းအားကောင်းသောပရိတ်5ခုမှအကြိုက်ဆုံးလူတိုင်းထည့်ထိုးတင်တဲ့ပရိတ်တစ်လုံးလူတိုင်းထည့်ထိုးတင်တဲ့ပရိတ်တစ်လုံးကတော့ကျွန်တော်တို့9ပရိတ်ဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေတွေကျွန်တော်တို့ဒီကျန်တဲ့ဗုဒ္ဓဦးဇာတာပတိတောက်ကြအဲ့ဒီ6ချိန်အတွင်းမှာဆိုရင်ကျွန်တော်ရဲ့မိတ်ဆွေတို့ကြိုက်သည်ဖြစ်စေမကြိုက်ဘူးဖြစ်စေကျွန်တော်ထည့်ပြီးတော့အသုံးပြုတဲ့ပရိတ်တစ်လုံးကတော့9ပရိတ်ဖြစ်ပါတယ်ကျွန်တော်နဲ့အကြိုက်တူတဲ့ဆိုရင်ထည့်ပြီးတော့အသုံးပြုသင့်ပါတယ်ထည့်ပြီးတော့အသုံးပြုကြပါ3ရက်အတွင်းမှာကျွန်တော်ရဲ့မိတ်ဆွေတွေငွေနိုင်တယ်လိုက်ချင်တယ်ဆိုရင်တော့3ညပရိတ်9ပရိတ်ဖြစ်ပါတယ်3ညပရိတ်9ပရိတ်ထဲမှာကျွန်တော်လူတိုင်းထည့်ပြီးတော့အသုံးပြုသင့်တဲ့ပရိတ်တစ်လုံးကတော့9ပရိတ်ဖြစ်ပါတယ်ဗုဒ္ဓဦးနေ့ညနေပိုင်းမှာဆိုရင်တော့1ပရိတ်6ပရိတ်ကိုတော့မမေ့ပါနဲ့ကျွန်တော်ရဲ့မိတ်ဆွေတွေကျန်တဲ့6ချိန်မှာဆိုရင်တော့မိတ်ဆွေတို့အကြိုက်နဲ့ထပ်တူကြတဲ့ဆိုရင်ဂယူဆိုင်ရမယ်ပရိတ်က3ညပရိတ်1ပရိတ်4ပရိတ်6ပရိတ်9ပရိတ်ဖြစ်ပါတယ်အဲ့ဒါအောင်မှအဲ့ဒီ6ချိန်3ရက်အတွင်းမှာအထူးဂယူဆိုင်ရမယ်ပရိတ်တစ်လုံးကတော့9ပရိတ်ဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့မိတ်ဆွေတွေကြိုင်နေတတ်တဲ့ဆိုရင်အသုံးပြုလို့ရပါတယ်ခင်ဗျာဒီဗီဒီယိုကိုအချိန်ပေးပြီးတော့ဂယူတက်ဆိုင်ကြည့်ရှုအားပေးတဲ့မိတ်ဆွေတအူးတယောက်ချင်းစီကိုလည်းကျွန်တော်ပို့ဆောင်မှကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ